发现我们呢，发现做这边了，开业时间不咯？开业时间嘛，庙里叫龙眼的不？你看咯，龙眼皮皮，龙眼皮皮吧。发现出来，都在月半下，月头嘛没有发现发露啊点的。哦，当嘛过露啊，露嘛我出来才没完咯。为啥龙眼？为啥发现它才没变成在无数星？都那样的，都没变成没成在无数星。它露在那都家玩的，我们不会抓露星，我怕不会来不？我明来上我 evening 搞一点抓呢，它咯。ဒီနာမဟုတ်ဘူးလေဒီနာမဟုတ်တဲ့အတွက်မင်္ဂလာဆောင်ဒီညီမမင်္ဂလာဆောင်ယူအဲ့လိုမျိုးဒီမင်္ဂလာကောင်းပုံစံမျိုးနဲ့တွားမယ်ဆိုရင်တော့ဒါတမျိုးပေါ့နော်အဲ့လိုမျိုးသူ့နေရာနဲ့သူလိုက်ဖက်အောင်ဝတ်တာစာတက်ဖို့အတွက်ဖက်ရှင်အားနဲ့အရေးပါတယ်လို့ကျွန်တော်မြင်မိပါခင်ဗျဖက်ရှင်မဂဇင်းရဲ့ပေါ့နော်ဖက်ရှင်ခန္ဓာအတွက်ရေးကြပါဖက်ရှင်ကိုလိုမြင်လဲဆိုတော့ကျွန်တော်တို့
ကိုသွားမဲ့အဲကိုလာမဲ့နေရာဒေသပေါ်လိုက်ပြရနော်ကျွန်တော်တို့ fashion ပေါ့နော်အာ flexible ပေါ့နော်တင်းလျော်ကျွန်တော်တို့ဘုဖို့လွတ်တယ်လို့ထင်ပါတယ်ဟိုကကျွန်တော်ထွန့်ဖြစ်ရင်တော့ဟိုထွန့်ဖြစ်တဲ့အပိုင်းကိုဟိုအမြဲလိုက်ယူမှဟိုစီမျောပါဟို fashion ကတော့အများအားအတိတ်အဆန်းတွေပြောင်းလဲနေတယ်။ဟိုလူတိုင်းကတော့ fashion ကို fashion နဲ့ကိုရှိတဲ့အောင်ကျွန်တော် fashion တော့ပေါ့နော်ဒီအဓိကဒီ fashion အတွက်ကိုကလည်းနည်းနည်း fashion ကိုနည်းနည်းပုံမှန်ထက်နည်းနည်းထူတဲ့ပုံစံပေါ့နော်ပုံမှန်ထက်နည်းနည်းကွဲထွက်တဲ့ပုံစံကိုလုပ်ထားတယ်။အဲ2မျိုးပေါ့2မျိုး3မျိုးကတော့ဟိုပုံမှန်ထက်ကွဲထက်တယ်ဆိုတာဟိုတအားကြီးကြောင်ကြောင်ကြာကြာအဲ့လိုမျိုးတွေလာဆိုအဲ့လိုမျိုးတွေလည်းမဟုတ်ဘူး။ဒါမှနည်းနည်းဟိုအငိမ့်ဘက်ပေါ့နော်အငိမ့်ဘက်မှာမှနည်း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 ထူထူချာချာလေးပေါ့နော်နည်းနည်းခွဲအတွက်ထားလိုက်တဲ့ပုံစံလေးပေါ့ဟုတ်နှစ်စုံပေါ့နော်တယောက်ကနှစ်စုံဆိုတော့အတုံးရောက်ဆို6စုံပေါ့အားလုံးပေါင်းအဲ့လိုမျိုးပေါ့ဟုတ်ဟာတစ်စုံကဒီဟာကျတော့ကျွန်တော်နည်းနည်းအဲ့လိုဟိုဘယ်ခေါ်မလဲနည်းနည်းပေါ့ပွားလေးတွေပေါ့ပေါ့ပွားလေးတွေနဲ့ဘောင်းပြီးခေါင်းလောင်းလေးတွေအဲ့လိုမျိုးခေါင်းလောင်းဘောင်းပြီးလိုမျိုးတွေပေါ့ပွားလေးတွေအဲ့လိုမျိုးပုံစံနည်းနည်းရှေ့ခစ်ပုံစံနည်းနည်းရှေ့ခစ်ဘက်ကိုနည်းနည်းလုတ်ထားတဲ့ပုံစံပေါ့နော်အဲ့လိုမျိုးလုတ်ထားတယ်နောက်တစ်ခုကျတော့အဲ့လို crop top ပုံစံမျိုးပေါ့နည်းနည်းဘိုက်ပေါ်တွေပေါ့နော်ဘိုက်တော့အဲ့လိုမျိုးခါးလောက်ထိပဲရှိတယ်ဟာနဲ့အောက်ကဘောင်းပြီးလဲခေါင်းလောင်းတော့အောက်မှာအနောက်မှာအမီးရဲ့ဘက်လက်တွေနဲ့ဟိုမပီးသေးတဲ့ဘောင်းပြီးမပီးသေးတဲ့ချုပ်တာမပီးသေးတဲ့ပုံစံလိုမျိုးတွေပေါ့နော်အဲ့လိုမျိုးပုံစံလေးတွေနဲ့ဘောင်းပြီးကိုလှုပ်ထားတယ်အင်ဂျီရဲ့ပေါ်ဘိုင်းကိုကျတော့အဲ့လိုအတူလေးတွေပေါ့အတူလေးနဲ့ပခုံးရှော့ပခုံးကိုအောက်ထိရှော့ထားတယ်အဲ့လိုမျိုးပုံစံလေးပေါ့နော်အဲ့လိုမျိုးကဲတင်းနေရိုက်ကူတာကိုဝိုင်းဒီဇိုင်နာကိုဝိုင်းစတုံးပေါ့နော်သူရဲ့ဟိုဒီဝတ်ဆောင် fashion magazine တက်ပေါ့နော်အဲ့လေရိုက်ကူတာမိတ်ကပ်ပင်စင်မွားတော့ဒီလို man makeup လေးပဲ hair လေးမှာပဲနည်းနည်းပါပေါ့နော်ဒီ color လေးစော့ဟာပေါ့နော်အဲ့လိုမျိုးပေါ့ခါတိုင်းဆိုရင်ဒီ man makeup ဆိုရင်လိမ့်ပြီးနည်းပုံစံလေး man စပင်ပုံစံလေးကပိုကရိုးတော့အဲ့လိုမျိုးပဲအခုကတော့နည်းနည်းလေး color လေးပဲအဲ့လိုလေးပို့စော့ထားပါပေါ့နော်ပို့ပြီး